안녕하세요, 여러분.အခုတလောဘာတွေလုပ်ဖြစ်နေကြလဲဘာလို့မှမသိလို့လမ်းပြောင်းနေလို့လေ့လာမှုတွေကိုရပ်တန့်ပစ်လိုက်ပြီလားအခုဆိုရင်ကိုရီးယားတက္ကသိုလ်တွေကလည်း scholarship တွေခေါ်နေကြပြီကိုရိုင်းကလည်းကိုရီးယားကိုကျောင်းသွားတက်ချင်တယ်အလုပ်သွားလုပ်ချင်တယ်ဒီလိုအိမ်မက်မျိုးတွေရှိတယ်ဆိုရင်တော့အတွေ့အထဲမှာပဲစိတ်ကူးရင်နေပါနဲ့လက်တွေ့အကောင့်ထဲပေါ်ဖို့အခုပဲကိုရီးယားစာစလေ့လာဖို့ဆုံးဖြတ်ချက်ချလိုက်ပါစူးစမ်းခြင်းသိရှိတဲ့သူတိုင်းအတွက်သင်တန်းကြီးအသက်တာဆုံးနဲ့အထီရောက်ဆုံးကျမကိုယ်တိုင်သင်ကြားပေးမယ်ကိုရီးယားစာအခြေခံ online class ဖွင့်လှစ်နေပါပြီ။ Learn Korean online class မှာဆိုရင်ကျမကိုယ်တိုင်ကိုရီးယားစာကို10နှစ်ကြာလေ့လာခဲ့တဲ့အတွေ့အကြုံပေါ်ကိုအခြေခံပြီးတော့သင်ကြားပေးသွားမှာပါ။ Yonsei University က course book ကိုအခြေခံထားပြီးတော့ထပ်တိုး notes တွေအပြင် listening, speaking, reading, writing, 4 skills လုံးကိုပိုင်နိုင်အောင်သင်ကြားပေးမှာပါ။ဒါအပြင်ထိရောက်မှုရှိအောင်ကျမနဲ့ဓာတ်ရိုက် Zoom Live Revision ပြန်ပေးတာမျိုးတွေစာမေးတာမျိုးတွေအထိပါပြုလုပ်ပေးမှာပါအခွင့်အရေးဆိုတာမနှက်ပြန်လဲလာနိုင်တယ်တပတ်ခါလဲရောက်လာနိုင်တာဖြစ်တဲ့အတွက်ကျမတို့ပြင်ဆင်နေတာတွေကိုရပ်ထားလို့မရပါဘူးအခုလိုကာလမှာစ조사မှုကိုမရက်တန့်မဲနဲ့ကိုစိတ်ဝင်စားတဲ့ဘာသာစကားတစ်ခုခုကိုတေချာဒီဇိုင်းမမတ်နဲ့လေ့လာမယ်ဆိုရင်အခွင့်အလမ်းဆိုတာအမြဲတမ်းပွင့်နေမှာဖြစ်လို့အချိန်ဆွဲမနေပဲလေ့လာမှုကိုအခုပဲစတင်လိုက်ပါကျမရဲ့တင်နန်းကိုတက်ရောက်ချင်တယ်ဆိုရင်တော့ Learn Korean Page Messenger မှာ LK လို့ရိုက်နေပြီးတော့စာရင်းပေးသွင်းနိုင်ပါပြီ။ 그럼 우리 수업에서 또 만나요. 안녕.